Bengal. Jadi Tadana Rode Natanga Ya Chow Senane Kosa Degre Tong Dong Ya Shise Bine Zamona Zantong Ye Natang Se Shikune Novembala Se Ye Sagai Dai Lida Ji Sagai Miu Mahadumora Yung Chow Dai Mahadamia Damayung Chow Doji Dwayne Singing Jimbaပြုလုပ်အပ်သည့်ကွယ်လွန်သူဖခင်ကြီးများဖြစ်ကြသောဒေါက်တာဦးထွန်းလင်းနဲ့ဦးအိုက်စံတို့အားရည်စူး၍မိခင်ကြီးများဖြစ်ကြသည့်ဒေါ်6စိန်နဲ့ဒေါ်လီလီမြင့်တို့ကိုအမှုထားလျက်မန္တလေးမြို့ဦးဇော်ဝင်းထွန်းဒေါ်အေးမီစံပါမောင်သူရိန်ဝင်းသမီးမတ်မီမြတ်နိုးခင်နဲ့ United Pacific Company Limited Advanced Myanmar Star Company Limited Company ဝန်ထမ်းများ၏ဧကတသမအကျဉ်းရောက်ကထိန်သင်္ကန်းကတ်လူပူဇော်ပွဲအခမ်းအနားအစီအစဉ်များပါဗျာဦးစွာနမောတတမဟာပဏာမသုံးညရွတ်ဆိုဘုရားတော်ပြီးယနေ့အခမ်းအနားများကိုစတင်ကျင်းပမှာဖြစ်ပါတယ်ဗျာအစီအစဉ်နှစ်မှာအမောခကျိုးဆရာတော်ဘုရားကြီးထံမှတရဏဂုံ၃ပါးနဲ့တကွအင်္ဂါ၅ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြမှာဖြစ်ပါတယ်ဗျာအစီအစဉ်၃မှာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအမှုပြုသည့်သံဃာတော်ရှင်မြတ်များချီးမြှင့်တော်မူမည်ပရိတရားတော်များကိုနာယူကြမှာဖြစ်ပါတယ်ဗျာအစီအစဉ်လေးမှာယနေ့အခမ်းအနားနဲ့ဆက်လင်းသည့်လှူဒါန်းမှုများကိုဆောင်ရွက်ကြမှာဖြစ်ပါတယ်ဗျာအစီအစဉ်၅မှာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမွေ့ကြားတော်မူမည်ဩဝါဒအနုမောဒနာများကိုနာယူကြပြီးယနေ့လှူဒါန်းမှုစုစုတို့ကိုရည်စက်သွန်းချအမျှပေးဝေကြမှာဖြစ်ပါတယ်ဗျာအစီအစဉ်6မှာယနေ့အခမ်းအနားများကိုဗုဒ္ဓသာသနာစိတံတိတ်တု၃ကြိမ်ရွတ်ဆိုဆုတောင်းပြီးအောင်မြင်စွာပြည့်မြောက်ကြမှာဖြစ်ပါတယ်ဗျာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးနဲ့တကွကြွရောက်တော်မူလာကြသည့်တန်ဃာတော်ရှင်မြတ်များအပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့ခန္ဓာကိုနမောတတမဟာပဏာမသုံးညရွတ်ဆိုဘုရားကြောပြီးစတင်ကျင်းပကြရန်ဖြစ်ပါတယ်ဗျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအလူရှင်မိသားစုများနဲ့တကွာချွာရောက်လာကြသည့်အပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာသီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့နဲ့ပြည့်စုံတော်မူပါသော
ပါမောက္ခကျုပ်ဆရာတော်ဘုရားကြီးထံမှတရဏဂုံ3ပါးနဲ့တကွအင်္ဂါ5ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာတကရောချူဖြင့်ညီညာဖြတ်ဖြတ်ကြောကြပါစို့ခင်ဗျာတရှိကြမ်းမှစိတ်ချမ်းသာ၍လိုရဆန္ဒပြေဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖယားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အားယောတိမြတ်တို့လက်စုံမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျောကရောချသောတက္ကိစ္စကာရဝပနမကုသိုလ်စေရနာဖြာဖြာတို့ချောင်းယနေ့အခါမှာစားရသက်ရှိခြင်းကြံ့မာခြင်းခွန်အားဗလာပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကျင့်ကြံကြိုးကိုအထောက်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်းမြန်စွာစွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်ကြပါစေအဟံဗန္တိတိတရဏိနတဟပိစတိလံဓမ္မယာစာမိအနုကံကတ္တဝါသီလံဒေထပိပန္တိဒုတိယံပိအဟံဗန္တိတိတရဏိနတဟပိစတိလံဓမ္မယာစာမိအနုကံကတ္တဝါသီလံဒေထပိပန္တိတတိယံပိအဟံဗန္တိတိတရဏိနတဟပိစတိလံဓမ္မယာစာမိအနုကံကတ္တဝါသီလံဒေထပိပန္တိယမဟာဝဒာမိတံဝတိထနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဩဒံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဒုတိယံပိဗုဒ္ဓံတရဏံဂိသာမိဒုတိယံပိဓမ္မံတရဏံဂိသာမိဒုတိယံပိသံဃံတရဏံဂိသာမိတတိယံပိဗုဒ္ဓံတရဏံဂိသာမိတတိယံပိဓမ္မံတရဏံဂိသာမိတတိယံပိသံဃံတရဏံဂိသာမိ
Tarana Gamanam Beri Ponam Anadi Bada Viramani Dekavaran Damadiyami Adena Dana Viramani Dekavaran Damadiyami Kami tu Mesa Sara Viramani Dekavaran Damadiyami Buddha Wada Viramani Dekavaran Damadiyami Tura Miriya Misa Pamada Thana Viramani Dekavaran Damadiyami Idame Tilam Nibbānata Visayo Hotu Tidarani Nataha Pisa Tilam Dhamantarugan Kadava Abamadi Natambadita Jidroshe Sarah Pajane Joy of Lajadi Tangaro Shipya Paulo Pia Lucian Mibasu Netwa Joy of Lajadi every that bound to Rogandu Bijan Kade Kinyan Yazi Jenga Lagong Jetri Mingla Piadarune Jizum Yazi Jenga Lagong Prediarum Ya Chimeno Mubaya Chiro Sum Kaiji Jubi Soa Layauta Abadi Pia Yata Nubawado Yakha Deva Datindi Bidana Yami Sewa Nuyom Sando Rade Diwa Matandito Dukha Tavadi Todosa Papa Gaisi Nabadadi Ewa Mahadi Gunu Bidana Pareda Dampanamahe Karaniya Madha Gudalena Yanda Tandam Pada Vitamisa Tego Uzusa Duzusa Tuezo Sata Guru Nadimani Tando Dagosa Tuverosa Abakiso Sata Lahuka Odi Adidariyosa Nipakosa Abba Gabo Gulidwa Nanugedo Nasa Goda Masari Kesi Yena Vinyumri Upavadiyo Tukhi Noa Kemi No Hondu Tava Tata Bondu Tukhi Tata Ye Kesi Pana Buddhati Tadawa Thavara Vanava Teta Digava Yeva Mahanda Bisi Maharadaka Nuga Tula Dedava Yeva Adeta Yeva Dure Vatandi Avi Dure Buddhava Tamavediva Tava Tata Bondu Tukhi Tata Nabaro Praniko Beta Nadi Vinyita Kadasi Nakansi Yarodana Vdiga Tinya Inya Vinyata Duga Visya Madha Yataniya Buddha Ayudaika Buddha Manurakhe Eva Vidava Buddhedu Manatam Bhavaye Aprimana Vidin Satava Lokatame Anatam Bhavaye Aprimana Oda Dosa Diriyesa Atamara Avira Batapada Deitan Saranide Noa Tayano Yavadata Vida Vedo Edandade Deiteya Brahma Vedam Vyara Vida Mahu Deitesa Nubekama Tilawa Ratanena Tambano Pavidu Vinaya Keta Naheza Dukavateya Punaredi Idipito Bhagava Arahanta
သမ္ဗုဒ္ဓောဝိဇာစရဏသမ္ပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိသတ္တဒေဝမနုဿာနာဘုဒ္ဓောဘဂဝါသွားခါတောဘဂဝတာဓမ္မောသန္တိတိကောအာဂလိကောဧဟိပတိကောဩပတိကောပစ္စတံဝေရိတဘောဝိညုဟိသောပတိပန္နောဘဂဝတောသာဝကတံဃောဥဇောပတိပန္နောဘဂဝတောသာဝကတံဃောညာယပတိပန္နောဘဂဝတောသာဝကတံဃောသာဝိစေတိပန္နောဘဂဝတောသာဝကတံဃောယတိရံသတ္တရိပုရိသယုဂာတိအထပုရိသပုဂ္ဂလာဧတဘဂဝတောသာဝကတံဃောအာဟုနေယောပါဟုနေယောဒခိနေယောဣဇလိကရဏီယောအနုတ္တရံပုညခိတံလောကတံဧဝံဗုဒ္ဓံသရဏန္တံဓမ္မံတံဧဇဘိက္ခဝောယံဝါသမိတတံဝါလောမဟတောနဟိတတိယံတောနိဗိဒံဝမေနိသနဘောတကုဏတတတောဘာဘေကောဒုတိပိနအာကန္တံဗုဒ္ဓ ानु ဘဝေနဝိနာသမင်တုယံတောနိမိတံဝမေနိသယောသမနဘောတကုဏတတတောဘာဘေကောဒုတိပိနအာကန္တံအမနုဘဝေနဝိနာသမင်တုယံတောနိမိတံဝမေနိသယောသမအဘေဟောဒုတိပိနအာကန္တံသံဃာနုဘဝေနဝိနာသမင်တုဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘဝေနသရာသုခိဘဝန္တုတေဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘဝေနသရာသုခိဘဝန္တုတေဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဘဝေနသရာသုခိဘဝန္တုတေယနေ့ကထိန်အလူရှင်မိသားစုများဖြစ်ကြသည့်ကွယ်လွန်သူဖခင်ကြီးများဖြစ်ကြသောဒေါက်တာဦးထွန်းလင်းနှင့်ဦးအိုက်စံတို့အားရည်စူး၍မိခင်ကြီးများဖြစ်ကြသည့်ဒေါ်6စိန်နှင့်ဒေါ်လီလီမြင့်တို့ကိုအမှုထားလျက်မန္တလေးမြို့ဦးဇော်ဝင်းထွန်းဒေါ်အေးမီဆန်ပါမောင်သူရိန်ဝင်းသမီးမတ်မီမြတ်နိုးခင်နဲ့ United Pacific Company Limited Advanced Myanmar Star Company Limited Company ဝန်ထမ်းများ၏ဧကတတ္တမအချိန်မြောက်ကထိန်သင်္ကန်းဆက်သူပူဇော်ပွဲအဖြစ်စကိုင်းမြို့မဟာသဘောထားယုံကျောင်းတိုက်ကြီးတွင်ကြည်သာရွှင်ပြုံးတရင်သုံးတော်ရလျက်မဟာပဝါရဏနေ့တွင်ဝါခတော်မူကြသည့်တန်ဃာတော်အရှင်မြတ်များကထိန်ခင်းကျင်းနိုင်ရန်လို့မှာကထိန်သင်္ကန်းနှင့်တကွအချမ်းရံပစ္စည်းများကိုလှူဒန်းပူဇော်ကြပါလေဗျာကထိန်သင်္ကန်းနှင့်တကွအချမ်းရံပစ္စည်းများအဖြစ်ဆရာတော်ဘုရားကြီးရုပ်ထုတော်အတွက်အလှူတော်ငွေကျပ်350မဟာသဘောထားယုံကျောင်းတိုက်စတုပစ္စယအဖြစ်အလှူတော်ငွေကျပ်330အထူးဖြင့်တန်ဃာတော်ရှင်မြတ်26ပါးတို့အားပစ္စည်းစုံသင်္ကန်းချင်းတစ်ချင်းစီစေးပစ္စည်းစုံ
တစုံစီအိတ်ဆောင်ကြီးတစ်ထေစီနဝကမအလူတော်ငွေတသိန်းကျပ်စီဖြင့်26သိန်းခြုံတဲ့တစ်ထေစီယဟန်တော်26ပါးတို့အတွက်နဝကမအလူတော်ငွေ3000ကျပ်စီနဲ့9သိန်း8000ခြုံတဲ့တစ်ထေစီအိတ်ဆောင်သည်တစ်ထေစီပစ္စည်းမျိုးစုံတို့ကို၎င်းရှင်သာမဏေ232ပါးတို့အားနဝကမအလူတော်ငွေ1000ကျပ်စီဖြင့်23သိန်း2000ကျပ်တို့ကို၎င်းခြုံတဲ့တစ်ထေစီစောင်းတစ်ထေစီနှင့်ပစ္စည်းစုံတို့ကို၎င်းမဟာသဘောရာယုံကျောင်းတိုက်ကြီးစတုပစ္စယအဖြစ်ဆန်17အိတ်စီ9ဘိတ်တာဝင်17ဘုံစားတကြား17ထုပ်ခြေတုပ်ခုံမျိုးစုံ26စုံအပြည့်စီအနုအကျန်း22ခုရေစစ်17ခုဆက်ပြာ3ပတ်ကင်ဆက်ပြာခရင်2ပတ်ကင်စုစုပေါင်းနဝကမအလူတော်ငွေ151သိန်း88,000နဲ့ပစ္စည်းစုံ100သိန်း150ခန့်စုစုပေါင်းကျပ်သိန်း300ခန့်တို့ကိုအလူရှင်မိသားစုတို့မှလှူဒန်းပူဇော်ကြပါလေ။ဒါအပြင်မဟာသဘောရာယုံကျောင်းတိုက်ကြီးအတွင်းတည်င်းသုံးတော်မူကြသည့်တန်ဃာတော်ရှင်မြတ်တို့အားအရုံစွမ်းနေစွမ်းကြလဲဆက်ကပ်လှူဒန်းကြပါလေ။ဖိတ်ကြားထားတဲ့အပရိသတ်အပေါင်းသူတော်ကောင်းတို့ကိုထမင်းခဲပွဲအသွေးတို့ကိုအာဟာရဒါနအဖြစ်လှူဒန်းကြပါလေ။ဝမ်းမြောက်လို့မောတာဓုခေါ်ဆိုတော်မူကြရန်ဖြစ်ပါတယ်ခင်ဗျာအလူရှင်မိသားစုများမှဆရာတော်ဘုရားကြီးထံကထိန်လျာသင်္ကန်းကိုဥစွာဆက်ကပ်လှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာလှူဒန်းမှုများဆောင်ရွက်ရာတွင်အဆက်စွာလှူဒန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီး၏ကပ္ပိယကာရကအဖြစ်ဦးဆိုင်ခုချစ်မှဆောင်ရွက်ပေးရန်ဖြစ်ပါတယ်ခင်ဗျာထိုင်လိုက်ကိုင်းတော့မယံပန္တိတန္တာရဝဋ္ဌဒုက္ခတောမောစနထာယဣမံကထိနစီဝရံတံဂတ္တာဒေမကထိနံအထရိတုံအရှင်ဖျားဖျားရိတော်တို့သည်တန်တရားဝဆင်းမှလွန်မြောက်ပါရခြင်းအကျိုးငါဤကထိန်လျာသင်္ကန်းကိုဝိနိကံအားလျော်စွာကထိန်ခင်းရန်အလို့ငါတန်ဃာတော်အရှင်မြတ်အားလူဒန်းဆက်ကပ်ပါကုန်၏စကိုင်းမြို့မဟာသုဘောဓာယုံကျောင်းတိုက်၌ပုရိမဝါကပ်၍ပထမဘဝရဏနေဝေချမ်းမြေကြည်ဖြူဘဝရဏပြုတော်မူသောသံဃာတော်ရှင်မြတ်အားကထိန်ခင်းရန်လို့ငါလူဒန်းဆက်ကပ်ပါကုန်၏ရှင်မြတ်တို့ဖျားကဲလာကတိလကတိလက
ကထိန်လူရှင်မိသားစုများနဲ့အတူကူးတောင်းတွင်နဲ့ဆောက်လုပ်ရေးအဖွဲ့ဝန်ထမ်းများမှပစ္စည်းလေးပါးတို့ကအလှူတော်ငွေကျပ်9,500,000တို့ကိုလှူဒန်းပူဇော်ကြပါလေ။ဝမ်းမြောက်လို့မော်သာဓုခေါ်ဆိုတော်မူကြပါခင်ဗျာ။သာဓုသာဓုကျေးဇူးတော်ရှင်ဆရာတော်ဗျာ။ဒီနေ့လှူဒန်းပူဇော်သူတို့ကို32ပုံကျင်းလဲကုန်သောလူနတ်တွေမှာဝိနည်းတ္တဝါပေါင်းတို့အားကုသိုလ်အမြတ်ကိုစီရရှိကြစေရန်ရည်စက်တော်ချဝိမြလိုကြသည်ဖြစ်၍၎င်းဆရာတော်ဘုရားကြီးမွတ်ကြားတော်မူမည်ဩဝါဒအနုမောဒနာများကိုနာယူလိုကြသည်ဖြစ်၍၎င်းဩဝါဒအနုမောဒနာနှင့်ရည်စက်ချတရားများကိုမွတ်ကြားတော်မူပါရန်ခြေတော်ဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာ1380ပြည့်နှစ်ဇာမုံလဆန်း3ရက်2018ခုနှစ်နိုဝင်ဘာလ10ရက်စကိုင်းတိုင်းဒေသကြီးစကိုင်းမြို့မဟာသဘောတော်ယုံကျောင်းတိုက်မဟာသမယဓမ္မယုံကျောင်းတော်ကြီးတွင်ဆင်းကျင်းပပြုလုပ်အပ်သည်ကွယ်လွန်သူဖခင်ကြီးများဖြစ်ကြသောဒေါက်တာဦးထွန်းလင်းနှင့်ဦးအိုက်ဆန်တို့အားရှိစု၍တက်ရှိထင်ရှားမိခင်ကြီးများဖြစ်ကြသည်ဒေါ်60နှင့်ဒေါ်လီလီမြင့်တို့ကိုအမှုထားလျက်မန္တလေးမြို့ဦးဇော်ဝင်းထွန်းဒေါ်အေမီဆန်တာမောင်သူရိန်ဝင်းသမီးမမေမြတ်နိုးခင်နှင့် United Pacific Company Limited Advanced Myanmar Star Company Limited ကုမ္ပဏီဝန်ထမ်းများဤဧကတသမအကျိန်ဆင်းကျင်းပပြုလုပ်အပ်သည်ကထိန်သင်္ကန်းဆက်ကလှူဒန်းခြင်းကထိန်အလှူတော်မင်္ဂလာအခမ်းအနားအနုမောဒနာနှင့်ဩဝါဒတရားကထိန်ခေတ်ကာလမှာကထိန်သင်္ကန်းဆက်ကတဲ့ဆိုတာတန်ခိကသင်္ကန်းအဖြစ်ဆက်ကတာဖြစ်တယ်ဆရာတော်တပါးပါးကိုဥတီပြီးဆက်ကတ်တာလည်းမဟုတ်ရဘူးเนาะတန်ခိကဆိုဒီမှာအများပိုင်သင်္ကန်းတန်ခါအများကိုလှူဒန်းတာမို့တန်ခတ္တဒေမလို့တူတဲ့လှူတာကိုသွားပြီးတန်ခတ္တဒေမလို့မလှူနဲ့ပါပုဂ္ဂိုလ်လှူတယ်ဆိုလို့ရှိရင်ပွဲနာမဖြင့်ဖြစ်စေအာသမတော်ဒေမအရှင်ဘုရားအလှူပါတယ်ဆိုရင်ဒါပုဂ္ဂလိကတန်ခတ္တဒေမဆိုလို့ရှိရင်ကျောင်းတိုင်းဆရာတော်ကြီးကနေစပြီးတော့နောက်ဆုံးကိုရင်ထီအောင်ထွေးတဲ့ပြင်တော့ယဟန်တော်တွေအားလုံးတန်ခါအားလုံးပိုင်တဲ့ပစ္စည်းဖြစ်သွားတယ်။ကထိန်သင်္ကန်းဆိုတာတန်ခါအားလုံးပိုင်တဲ့ပစ္စည်းပဲဖြစ်ရမယ်။ပုဂ္ဂိုလ်ပိုင်တဲ့ပစ္စည်းနဲ့ကထိန်ခင်းလို့မရဘူး။ရှေးဥစွာကထိန်နေရသင်္ကန်းဆိုတာတန်ခိကစစ်စစ်ဖြစ်ရမယ်။တန်ခါကိုလှူတာပဲဖြစ်ရမယ်။အဲ့ဒီတန်ခါကိုလှူတာမှတန်ခါကကထိန်ကံဆောင်တဲ့အခါမှာကထိန်ခင်းတဲ့အစီအစဉ်ကိုဆောင်ရွက်မဲ့တက်ကြွနားလဲတဲ့ယဟန်တစ်ပါးကိုဒီသင်္ကန်းကိုကထိန်ခင်းဖို့တာဝန်ပေးပြီးသူ့ကိုအနှံလိုက်တယ်သူကကထိန်ခင်းကြံတဲ့ကိုတော့တာရုခွင်ဒါကထိန်ကံထားမြောက်တယ်လို့ဆိုတယ်နော်ဒီလိုဘာဖြစ်လို့လှုပ်ထားတာတော့ဆိုရှေးခေတ်နဲ့ရှေးစနစ်လို့ပြောမှာခဏခေတ်အတွက်တော့ဒီလောက်ချီမဟုတ်ရှေးခေတ်ရှေးစနစ်ဆိုတာမြတ်စွာဘုရားလက်ထက်တုန်းကရဟန်းတော်တွေဟာသင်္ကန်းရှားပါကြတယ်ပန္နကုသင်္ကန်းစသဖြင့်ရှားပွေဝေးရုံကြရတယ်သွားရလာမှလည်းပဲဒီသင်္ကန်းကြီးတွေယူဆောင်သွားကြရတယ်ကျောင်းတွေအားလုံးကလည်းတိုင်းကကျောင်းတွေဖြစ်လို့တန်ဃာတွေကလည်းပဲယခုလိုကိုကျောင်း၌ကိုသရင်သုံးပြီးပရိယတ္တိစာပေကိုလုံးကြတာမဟုတ်ဘူးတဲ့တပင်ဝါရပင်အောက်မှာလို့ကိုချမ်းသာရာကြွပြီးတော့ဘုန်းကြီးကျောင်းဆိုရင်ပဲကျောင်းပဲဖြစ်ဖြစ်ဝင်နေလို့ရတာပေါ့နော်ရှေးခေတ်တုန်းကတော့ဘယ်ကျောင်းပဲဖြစ်ဖြစ်ကျောင်းပိုင်လို့မရှိဘူးတန်ကြီးကကျောင်းလေးကြီးပဲအဲ့ဒီပဲဝါကြီးတဲ့ပုဂ္ဂိုလ်ရလာရင်ဝါငယ်တဲ့ပုဂ္ဂိုလ်တွေကဖယ်ပေးရတယ်စီနီယာဂျူနီယာအတိုင်းပဲလိုက်နာကြရတယ်
အဲ့ဒီစနစ်ကြီးလိုက်လာရတဲ့အခါဝါကျွတ်ပြီဆိုတာနဲ့ဘဝရဏပြုပြီးယဟန်နေဟာကိုနေထိုင်ရာသတင်းတော်အကြောင်းမှမနေချတော့ပဲနဲ့မိမိတို့အစဉ်ပြေရာအကြောင်းတွေကိုစတင်ထွက်ပြီးရောက်တဲ့နေရာမှာနေကြတာဆိုတော့တချို့အကြောင်းတွေမှာတန်ဃာတွေကများလာတာရှိတယ်များလာလို့ရှိရင်အဲ့ဒီအကြောင်းမှာသင်္ကန်းကများစွာမရှိဘူးဥပမာပဲသင်္ကန်းလျှာအခုလို ready made ချုပ်ဆိုးထားတာမရှိတော့ပိတ်အုပ်တို့ပိတ်အပိုင်းစားတို့ဒါမျိုးပဲလှူချတာရှိတော့အဲ့လိုလှူလိုက်တဲ့အခါမှာဒီကျောင်းထဲရောက်လာပြီဆိုရင်အဲ့ဒီကောင်တွေကတန်ခိကသင်္ကန်းဆိုရင်တို့ကပိုင်ဆိုင်ခွင့်ရှိသွားတယ်ရှိသွားတော့နောက်ရောက်လာတဲ့ကိုရောတွေကိုမျှဝေပေးရတယ်မျှဝေပေးတော့ဒီသင်္ကန်းတန်ခိကဆိုတဲ့ပိတ်အုပ်ကိုမျှဝေပေးလိုက်ရင်တန်ခါ900 1000ဆိုရင်လက်တော်စီလောက်ပဲရသင်္ကန်းချုပ်ဖို့မဖြစ်နိုင်တော့ဘူးအဲ့လိုပဲစုဆောင်းပြီးတော့မှတဖြည်းဖြည်းမှသင်္ကန်းဖြစ်ကြတာဖြစ်တယ်ဒါမှမဟုတ်သင်္ကန်းတွေဟာအပိုင်းပိုင်းပြတ်ပြီးအနှစ်ပတ်လောက်ရတဲ့သင်္ကန်းမျိုးရှိတယ်အိမ်ဝန်းကြီးလို့ခေါ်တဲ့လက်သားကြီးရတာတော့ရှိတယ်အခေါ်တွေသင်္ကန်းတွေမှာစင်ကေရကာတို့ခီဝေးရကာတို့အလျာအနဘတ်အနဘတ်အနဘတ်တို့အဲ့ဒါလိုခေါ်ဝေါ်တွေအတိုင်းအသုံးဝင်မဲ့နေရာလေးမှာဆက်ပြီးတော့ချုပ်ကြအဲ့တော့သင်္ကန်းတစ်ထည်ဖြစ်ဖို့ဆိုတော့ခဲနေအဲ့တော့ဝါရင်းကာလဒီကျောင်းမှာထိမ့်သိမ်းဆော့ရှော့ပြီးကျောင်းဆောက်ဦးတွေမပြတ်အောင်မိုးရင်းမှာတမိုးကျွတ်အောင်နေထိုင်တဲ့ကိုတော်တွေအတွက်နောက်ကရောက်လာတဲ့ကိုတော်တွေများလာလို့ရှိရင်သူတို့အတွက်သင်္ကန်းခက်ခဲကြုံရတယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားအကာအကွယ်တစ်ခုအနေနဲ့ပြည့်ညတ်ပြီးသားဝိနည်းသိက္ခာပုဒ်တွေကိုပြန်ပြီးတော့အခွင့်အရေးတစ်ခုပေးတဲ့အနေနဲ့ကထိန်သင်္ကန်းခွင့်ပြုတာဖြစ်တယ်ကထိန်သင်္ကန်းကိုရရှိပိုင်ဆိုင်ပြီးကထိန်ခင်းတာလို့ရှိရင်ဒီကျောင်းတိုက်ဥပမာပဲမဟာသီဝရကျောင်းတိုက်သူနောက်ထပ်အာဂန္တုဘလောက်လာကထိန်ခင်းတာလို့ရှိရင်တန်ခိကသင်္ကန်းဖြစ်လာလို့ရှိရင်ဝါကျွတ်တဲ့ဝါတွင်းမှာနေတဲ့ကိုတော်တွေနဲ့သာသက်ဆိုင်သွားတယ်နောက်ထပ်ရောက်လာတဲ့ကိုတော်တွေနဲ့မဆိုင်ဘူးပေးခြင်းပေးမပေးခြင်းနေရသွားပြီတန်ခိကအဲ့ဒီလိုအခွင့်အရေးမျိုးတွေပေါ့လေရှေးခေတ်ကပုံစံမျိုးတွေနဲ့အဲ့လိုအခွင့်အရေးမျိုးရစေတော့ငါမြတ်စွာဘုရားကထိန်သင်္ကန်းဆိုတာစတင်ခွင့်ပြုခဲ့တာဖြစ်တယ်ပေါ့တော့ခဏခေတ်ကတော့ဒီပုံစံပြောင်းလဲသွားတယ်နည်းနည်းပြောင်းလဲသွားတော့ရဟန်းသံဃာတွေအတွက်တော့အကျိုးကျေးဇူးကဒီလောက်ကြီးကထိန်ကြောင့်အကျိုးကျေးဇူးရရှိတာမထင်ရှားတော့ဘူးမရဘူးတော့မဟုတ်ဘူးမထင်ရှားတော့ဘူးလူတိုင်းရတဲ့တရားတော်မတွေဘက်ကတော့ဒီအကျိုးကျေးဇူးတွေဟာလှူရတဲ့ကုသိုလ်ကောင်းမှုရဲ့အကျိုးကျေးဇူးတွေကတော့မပြတ်ဘူးလို့ဆိုရမှာပဲเนาะရုပ်လျော့သွားတာမဟုတ်ဘူးမိမိတို့ရဲ့ယဉ်တဲ့နှလုံးထဲမှာသာသနာတော်နဲ့ဆက်တဲ့ဒါနကောင်းမှုလုံးလိုက်ရပြီနည်းနည်းလောက်တွေးကြည့်လိုက်လို့ရှိရင်တန်တရားကြီးတစ်ခုလုံးဟာဘယ်လောက်ရှိတယ်ဆိုတာလည်းမသိဘူးဖျားပွင့်တယ်ဆိုတာလည်းတဆူပွင့်မှုအတွက်၄သိန်းချေနဲ့ကဘာတသိန်းဆိုတာဒီပါရမီဖြည့်ရတာဆိုတာအမှန်တမ်းကြားတယ်၄သိန်းချေဆိုတာမရေမတွက်နိုင်တဲ့ကဘာပေါင်း၄ခါကျုံတယ်လို့ပြောတာနော်ရေတွက်လို့မရတော့အောင်မှတ်တမ်းတင်လို့မရတော့အောင်ကြာရှည်လို့၄လို့ပြောတာအဲ့ဒီဖျားမပွင့်တဲ့ကဘာတွေနဲ့များစွာကြာပြီးတော့အဲ့ဒီလို၄ခါကျုံပြီးတဲ့နောက်မှာရေတွက်လို့ရတာကတသိန်းနော်ရေတွက်လို့ရတာလည်းမဲ့တသိန်းဆိုများလာပြီလေကဘာဆိုတာဣယံခေါ်အမှန်တမ်းရှင်းလျားတဲ့အချိန်ပိုင်းကြီးတစ်ခုပြောတာအခုဒီကဘာကိုကြည့်ကဘာဆိုတာခုခေတ်နဲ့ပြောကြရင်တော့ Earth planet ပေါ့ဒီကဘာချိုကြီးဟာဒီချိုကြီးဟာမပြတ်မစည်းတည်ရှိနေတဲ့ဒီကဘာချိုဒီနေရာဒီတောင်ကျောမှာဖျားလေးစုပွင့်ပြီးသွားပြီနောက်ထပ်အရိမတိယဖျားပွင့်ပြီးသွားရင်ဒီကဘာကြီးကပျက်စီးသွားမယ်အဲ့ဒီလိုကဘာဟာတစ်ခုပဲရည်တွက်တာနော်ဖျားလေးစုပွင့်သွားပြီပဲဖျားငါးစုပွင့်တော့တကဘာလို့ပဲရည်တွက်တယ်အဲ့ဒီလိုကဘာပေါင်း၄သိန်းချိန်နဲ့တသိန်းကြာမှတဆူပွင့်နိုင်တယ်ဆိုတော့ဖျားတဆူဖြစ်ဖို့ဆိုတာအလွန်ခဲဖျားပွင့်ပြီးတော့မြတ်စွာဘုရားကတရားဟောလို့သာသနာတော်နဲ့ကြုံကြိုက်တဲ့အခါမျိုးမှာ
Katina Siuradana Katain Lusa Ludo Yade Da Poro in the Mini Valley Machiba solution since 30 times no Doga ye Tonda Senlariha the Chinidi that Piano Dodo Leve Tamani Yamaye the body asa Peroma Mapion Peroma Mapiamu Sonaria Pari don't say she had nature day no Tipons and Lo Solurabo Kawaji had let bad needed Larry never see Tare so Tipons and Arrow Piano Mamma Ho Pablo Rose do they are Tipons and the Shija Yadi Uru Tenjana Yadi Urusa Pune Ego Biora Abu E Miadare Sunday Meshibusi at that Tashi Tarawari Menina Muri Tashi Tarawa Tashinai Mambo Tashi Tarawari Ka Aliosa Abu E Tani the Wawaji Shiko Nirabo Eddie the Wawaboma Ludiha the Wawago Miko Viro Tashi Chensha Tashin Nita Yara Pitable Tajamo Tiganeke Susan Leila Nira Twishi de Gavajo Joji Ma Tashi the Rawari Shina Machine Susan Nejara Eddie the body of Piora no Tashi the Rawari Shina Soroshi Yadi Uru Tencho de the body Shiame Tausia Yi Shiame Sahara Shiame Sore Erido Tashi the Rawari Shintan Neda de Kushima Dane Tashi the Rawari Nina Napset Erilu Kavaloga Yi Loncha Doleve Kudogamu Pubusa Madama Kane Tiganiki Yamanangani Mechi Ombo Gatain Thingani Kajare Gatain Ludi Lujare Miare Lu Soya Doleve no Luuye ne Teda Jewone Dutchline Mamiabu Lupioma no Mamiabu Lupioloya Cabane Chibino Dredgy Mesu Lutamon Conatonio Shirte Gatain Gadelu but no Ushi Nene leave Echano Low one and they leave it. Louis Damave, Trace and Uyin and National Lion, no nere. Tajamu, Tudiri, Shagere, Queen Yeji the coup. Shagere, so good, Conju Chana Bin and Queen Yeji the coup. Tini Gudogamu, Loliade, Tama Sate, Tama Katain Kimu, Katain Luare, so a dream murim, a dream. Sissy, they chat drebido, Kubawa, you, they chat drebi. Wanda Jinu Pia, since I have put Lord about no, since I am Queen Yesu. Erelu, since I be Kudogamuri Bude Kama, Wanda Piti, Pobi of Chilla, 9 about no. Tajamu, the Tanagamu the Kubude Soraha. Yes, of Yaye, they are on a Sahabi. Palolo. A June a pizza, Cizia. A Joe Maselushi, do her Chivato de Mumea. Sivas are loaded so they come ale. Do a Jew a yet Plowya the less of Tipi Locha. A Kudi United Pacific Company Advanced Myanmar Stars for it. Company Titawira Lodeka. Ticoni Longa, Siwaye, Jumia Blanchi, the lay, Sora, Chippy, Lochara, Mola. A Jew Mishibu said, Lumamalo. Pekes are a Joshi, cook a tank in it, or a Joshi the la. Lura Danayo, a Joshi the la, Joshi Malo. A Jew Mishu, a Jew with Tibu Luande, a Joe Dida, Amdamacan. The child loaded Maleve, a big on she the la, Dalachia. Pekes are a June a pico, Sisitaya, and no solution. No? But say the woo solution low media, low the kuha, Conju would all have said, Mapsede, Soju would all have been my website. Towne Dwaji, Ludiha, Melodena, low me dollar, a big carabo. Pitanja near Bogori, Manaku Bilobia, Pitanja. Conju Chana told you where Conne Lode, come. Conju Chana Sura Yar. A Jew Madive Nele, Maloa, Lota, Magam, a Jew Dibi, Malota Con. Edodavi Kate, a Ludo Surado, Wazu Galama, Wazu Dingan Kataro, the Cha, Tanagamu Burari,
ဆင်းရဲတဲ့လူတွေကိုညီဆောင်ရှောက်တာတို့ပေရကန္နာလှူရတန်းတာကိုချင်းသီလထိန်းသိမ်းဆောင်ရှောက်တာဆိုတဲ့ဒီအလုပ်တွေဟာအကျိုးရှိသလားဘလို့အကျိုးတွေရှိသလဲအကျိုးရှိလို့ရှိအဲ့ဒီအကျိုးတရားတွေကိုသိရှိနားလည်ဖို့မြတ်စွာဘုရားဟောထားတဲ့ဒေသနာလေးတစ်ပုဒ်ကိုမှတ်ထားနော်အကျိုးဆိုတာခုချက်ချင်းရတဲ့အကျိုးရှိတယ်နောက်မှရတဲ့အကျိုးရှိကုမ္ပဏီဟာခဏထောင်ခဏအကျိုးမြတ်ရတာမှမဟုတ်တာနော်အချိန်ခါတစ်ခုရအလုပ်လုပ်ပြီးတော့မှပဲအကျိုးဘယ်လောက်ထွက်တယ်ဆိုတော့ပြောကြတာချက်ချင်းကြီးအကျိုးမြတ်ဆိုမရဘယ်လုပ်ပဲဖြစ်ဖြစ်တရက်ချန်တဲကြည့်ပါလားခဏတဲခဏသီးခဏအရင်ကြည်တာမှမဟုတ်တာနော်အကျိုးမြတ်ရဖို့ဆိုတာအသာထားကုန်ကြစရိတ်တောင်ပြတ်မရနိုင်သေးဘူးအဲ့တော့ဘယ်ကိစ္စပဲဖြစ်ဖြစ် long term plan short term plan နဲ့လောက်တော့ကြတာဒါနကောင်းမှုဆိုတာလည်းအတူတူပဲခုကထိန်ခင်းနေဆိုတဲ့အကျိုးဟာချက်ချင်းရတဲ့အကျိုးရှိတယ်နောက်မှရမယ်အကျိုးရှိတယ်အဲ့ဒီအကျိုးကိုမျှော်ကိုးပြီးတော့လုပ်ကြတာဖြစ်တယ်စိုက်ပျိုးရေးလုပ်တဲ့ပုဂ္ဂိုလ်တွေဟာယင်းနှိမ့်မြုံနှံလိုက်တာထွက်လာမဲ့တိနှံကိုမျှော်ကိုးပြီးလုပ်တာပဲလေအဲ့ဒီရလာမဲ့အကျိုးပေါ်မှာကြည့်ပြီးတော့ယင်းနှိမ့်မြုံနှံကြတာအခုလိုကုသိုလ်ကောင်းမှုလုပ်တယ်ဆိုတာယင်းနှိမ့်မြုံနှံမှုတစ်ခုပဲပေါ့ယင်းနှိမ့်မြုံနှံမှုတစ်ခုလုပ်တယ်လို့ကိုယ်စိတ်ထဲမှာလို့မှတ်တယ်မြတ်စွာဘုရားဟောထားတဲ့တရားတော်လေးတစ်ပုဒ်ကိုကြည့်တို့ပစ္စည်းဥစ္စာတွေရှာထားတယ်နေ့စဉ်နဲ့အမျှစီးပွားရှာတယ်ဝိကျေတနာတွေစုဆောင်ရတယ်အလုပ်တွေလုပ်ကြရတယ်ထမင်းလေးတစ်နက်စားရတာမနေကြီးရုန်းကန်နေရပါတယ်လို့ညီးလဲညီးရတယ်နော်အဲ့ဒါလို့လုတ်ကင်နေရတဲ့ဟာတွေဟာလုတ်ကင်လို့ရလာတဲ့ပစ္စည်းဥစ္စာတွေကိုအခုလို့လှူလိုက်တန်းလိုက်တဲ့အခါကုန်မသွားဘူးလားနော်ကိုရှာထားတဲ့ပစ္စည်းတွေကုန်သွားတာပဲလားလို့ဆိုကုန်သွားတာရင်ကြည့်ရင်ဘယ်သူမှလှူမှာမဟုတ်ဘူးရရှိလာမဲ့အကျိုးကိုသိရှိဖို့လိုတယ်ပေါ့နော်ကုန်ယုံတတ်တတ်မဟုတ်ဘဲနဲ့အကျိုးတရားဆိုတာရနိုင်တယ်ဥပမာလေးတစ်ခုကိုမြတ်စွာဘုရားဟောတာအဲ့ဒီဥပမာလေးကိုရှင်းရှင်းလေးမှတ်တာအာဒိဋ္ဌသမိအဂါရသမိယန္နိဟရတိဘာဇနံတံဟောတိတတ္တအထာယနောစယံတထတရှတိကိုနေတဲ့အိမ်ကိုမီးလောင်ပြီဆိုလို့ရှိရင်မတတ်နိုင်တော့ဘာလို့ရတော့အိမ်ထဲကရသမျှပစ္စည်းတွေဆွဲထုတ်ကြနော်အိမ်ထဲပစ္စည်းတွေရသမျှတည်ထုတ်ရတယ်ပြင်မဲ့ကိုမီးထဲမပါအောင်ဆွဲထုတ်အောင်ဆွဲထုတ်ထားပြီးမီးလွတ်သွားပြီဆိုလို့ရှိရင်တော့အဲ့ဒီပစ္စည်းတွေဟာကိုယ့်အတွက်အသုံးဝင်သွားတယ်နော်အိမ်မီးလောင်လို့ယူလိုက်လို့ရလိုက်သမျှပစ္စည်းတွေမှန်သမျှကိုယ့်အတွက်အသုံးဝင်တဲ့ပစ္စည်းတွေပဲဖြစ်တယ်သို့တော်မီးထဲပါသွားပြီနောစယံတထတရှတိမိတဲ့ပါသွားတဲ့ပစ္စည်းကတော့ကိုယ့်အတွက်ဘာမှအကျိုးမရှိတော့ဘူးပြဖြစ်သွားပြီလေဆုံးရှုံးသွားပြီအဲ့တော့အလှူတာဟာအိမ်မီးလောင်တဲ့အချိန်မှာဆွဲထုတ်လိုက်တဲ့ပစ္စည်းနဲ့အလားတရံတူတယ်မလှူဘဲနဲ့လည်းကုန်သွားမှာပဲလေစားလို့ကုန်မယ်သုံးလို့ကုန်မယ်ဖြုံးလို့ကုန်မယ်ဒါလည်းကုန်မှာအဲ့ဒါကြတော့မီးထဲပါသွားတာနဲ့တူတယ်မီးထဲပါသွားရင်ဘာရမလဲပြာပဲရမိသွေးကဲနဲ့ပြာပဲဖြစ်သွားဆွဲထုတ်လိုက်တဲ့ပစ္စည်းကြတော့ကိုယ့်အတွက်အကျိုးပြုတဲ့ပစ္စည်းဖြစ်မယ်တဲ့မြတ်စွာဘုရားအဲ့ဒါအာရိတ္တသမိကာရသမိယန္နိဟရတိဘာဇနံတံဟောတိတတ္တအထာယအိမ်မီးလောင်တဲ့အခါမှာဆွဲထုတ်လိုက်တဲ့ပစ္စည်းဟာအိမ်ရှင်အတွက်အသုံးဝင်ပါတယ်တဲ့နောစယံတထတရှတိအိမ်မီးလောင်တဲ့ထဲမီးလောင်ခံလိုက်ရတဲ့ပစ္စည်းတွေကတော့အိမ်ရှင်အတွက်ဘာမှအသုံးဝင်တော့ပါဘူးပစ္စည်းကိုနှမျိုးမှတ်ထားလိုက်ကိုရှာဖွေလို့ရတဲ့ပစ္စည်းတွေကိုနေ့စဉ်သုံးဆွဲသုံးဖြုံးပြီးအကုန်လုံးဒီတိုင်းပြက်လိုက်တယ်ကုသိုလ်ကောင်းမှုဒီပစ္စည်းကိုအကြောင်းပြုပြီးကောင်းမှုကုသိုလ်မရလိုက်ဘူးဆိုလို့ရှိရင်တော့ပြီးတဲ့ပါသွားတဲ့ပစ္စည်းပဲအဲ့ဒီထဲကနေပြီးတော့ကုသိုလ်ကောင်းမှုတစ်ခုလုံးလိုက်ပြီးဆိုတာကြတော့မီးလောင်ရကဆွဲထုတ်လိုက်တဲ့ပစ္စည်းပဲကိုယ့်အတွက်သုံးဝင်မယ်လို့ဆိုဒါဖြင့်ဟုတ်ပြီအိမ်မီးလောင်တာဒါရှင်းပြီလူကြတော့ရောအဲ့ဒီအိမ်မီးလောင်နေတယ်လို့ပဲလူကိုလည်းပဲမီးလောင်နေတာကိုတတိမထားကြလို့ဧဝံအာဒိတောလောကောစရာယမရဏိနာစာတဲ့အိမ်ကြီးမီးလောင်နေတယ်လို့ကိုဘဝကိုခန္ဓာကြီးလည်းပဲမီးလောင်နေတယ်ဆိုတာတတိထားဖို့လိုတယ်မီးလောင်တယ်ဆိုတာဗာမီးလောင်တာတော့ဆို
အိုချင်းတိဟုသောမိနာချင်းတိဟုသောမိသေချင်းတိဟုသောမိလောင်လောင်လို့မှခေါင်းတွေကလည်းတဖြည်းဖြည်းဖြူလာတယ်သွားတွေလည်းကျိုးလာတယ်ပရိတွေလည်းတွန်းလာကြတယ်နောက်ဆုံးမှာဒီခန္ဓာအိမ်ကြီးမီးလောင်သွားဒီရိုးရိုးနေတဲ့အိမ်ကြီးမီးလောင်ပြီးတော့ပြာကျသွားတယ်လို့ပဲနောက်ဆုံးကြတော့လေရှမ်းကုန်ဘက်ကလူတွေကြတော့ရေဝေးရောက်သွားတာမန္တလေးဘက်ကလူတွေကတော့လေဟိုကြဏိကန်ရောက်သွားတာနောက်ဆုံးမှာအိမ်ကြီးမီးလောင်တယ်လို့ပဲခန္ဓာအိမ်ကြီးကလည်းမီးလောင်ပြီးတနေ့သွားတာအဲ့ဒီထဲကနေပြီးတော့ခန္ဓာကိုယ်ပိုင်တဲ့ပစ္စည်းတစ်ခုကိုဆွဲမထုတ်လိုက်ဘူးဆိုလို့ရှိရင်ကိုယ့်အတွက်ဟာပြာနဲ့မီးသွေးပဲဖြစ်မှာပဲခန္ဓာကိုယ်တွေကနော်အဲ့ဒီဥပမာပြောတာဧဝံအာရိတကောလောကောစရာယမရဏိနသသရဝါတွေကိုလည်းပဲဒီလိုအိုခြင်းနာခြင်းသိခြင်းဆိုမီးတွေလောင်းနေတာတဲ့နိဟရထေဝဒါနေနဒိဏံဟောတိသူနိဟတံအေးအဲ့လိုမီးလောင်နေတဲ့အချိန်မှာကိုအရင်ပြုပြီးတော့ရှာဖွေထားတဲ့ပစ္စည်းတွေကိုဒါနနဲ့ထုတ်ယူလိုက်ကြထုတ်မယူလိုက်ရင်မီးတဲ့ပါသွားလိုက်မယ်နော်ဒါနကောင်းမှုလုပ်ပြီးတော့ဒါနစေရနာဆိုတဲ့ကုသိုလ်ကိုရလိုက်တယ်ဆိုလို့ရှိရင်အဲ့ဒီကုသိုလ်ဟာကိုယ့်အတွက်အသုံးဝင်ပါလိမ့်မယ်ထုတ်ယူလိုက်တဲ့ပစ္စည်းဖြစ်သွားပါတယ်နိဟရထေဝဒါနေနပေကံစွန့်ကြဲလူတန်းချင်းဖြင့်ထုတ်ယူလိုက်ပါအခု United Pacific Company မိသားစုတပတ်Myanmar Star Company မိသားစုနဲ့ကုမ္ပဏီဝန်ထမ်းတွေဟာစုပေါင်းပြီးတော့စေရနာတရားအားလျော်စွာချိန်ခါလိုက်ကထိန်သင်္ကန်းကိုစက္ကလူတန်းပြီးကထိန်လူတော်မင်္ဂလာဆင်ကျင့်ပနေတာကိုလှုပ်အားကိုပိုင်တဲ့ထဲကနေပြီးတော့မိတို့ရာကိုထုတ်ယူလိုက်တဲ့သဘောပဲဒါကိုပိုင်သွားပြီလို့ပဲသိချမှတ်ပြီးတော့ကျန်တာကိုတခုမှမပိုင်ဘူးပိုင်တယ်လို့လူတွေကထင်နေကြတာကိုဝတ်ထားတဲ့လက်စွပ်နော်ပန်ထားတဲ့ငကအိမ်ရှိတာတွေပစ္စည်းတွေကိုပိုင်တယ်လို့ထင်တာအကန့်အသတ်ကလေးရှိတယ်ကန့်အသတ်ကလေးအတွင်းမှာမျက်စိလေးနှလုံးမမိတ်ခင်တော့ပိုင်တယ်ပြောမှာပဲမိတ်သွားတာနဲ့တပြိုင်တည်းမပိုင်တော့ဘူးနော်မပိုင်တော့ဘူးအိမ်မော်လည်းမထားတော့ဘူးအဲ့ဒါစဉ်းစားကြည့်ပေါ့နော်ကိုပိုင်တဲ့အချိန်လေးကအမှန်တမ်းတူထောင်းတယ်အဲ့ဒီထဲကဒါနကောင်းမှုလုပ်ပြီးတော့ထုတ်ယူလိုက်လို့သူတို့ပြောတာဒိဏံဟောတိသူနိယတံကိုလှူလိုက်တဲ့ပစ္စည်းဟာတစ်ချက်တစ်ပြားပဲဖြစ်ဖြစ်အဲ့ဒီကရလိုက်တဲ့စေရနာတော့အကောင်းဆုံးထုတ်ယူလိုက်ခြင်းပဲဖြစ်တယ်ဘယ်တော့မှပျောက်ပြက်မသွားဘူးလို့သူတို့ပြောတာနော်ဒီဟာကိုဘုန်းကြီးတို့တွေကသိနိုင်ကြတာမဟုတ်ဘူးမြတ်စွာဘုရားကဒါဟောပြတာမင်းပျောက်သွားမှာမဟုတ်ဘူးရမှာဆိုပါစို့စဉ်းစားကြည့်လေလဲဆိုင်တဲ့လူတွေကြည့်ပေါ့စဘာတရင်ကျဲတယ်ဆိုတော့အဲ့စဘာကိုမြေကြီးထဲကျက်ပက်ပလိုက်တာကုန်သွားတာပဲမဟုတ်လားသူ့မှာယုံကြည်ချက်ကပါရှိတော့ဆိုတရင်ချီလိုက်လို့ရှိရင်တင်း90ရမယ်တင်း100ရမယ်ယုံကြည်ချက်နဲ့သာလောက်ရတာဒီစဘာတရင်ကတော့ဆုံးရှုံးသွားပြီမရတော့ပြီးပြီလေဒီမျိုးစေ့ပြုတ်ပုတ်သွားမှာပဲသူကသူပုတ်မယ်အပင်ပေါက်သွားမယ်ဒါပဲရှိတယ်သို့တော့အဲ့ဒီမျိုးစေ့ကနေပြီးတော့အပင်ပေါက်ပြီးပြန်ပြီးတော့တီးလိုက်တဲ့အသီးကိုမျောလင်းပြီးတော့လူတွေဟာလှုပ်ချတာပဲဖြစ်တယ်စဘာတင်းတရားလည်းကျဲနိုင်တယ်အဲ့ဒီကထွက်လာတဲ့သီးနှံမျောကိုပြီးတော့လှုပ်တာအဲ့ဒါလိုပဲကုသိုလ်ကောင်းမှုလုပ်တဲ့ဆိုတာခုလှူလိုက်ရင်ကုံသွားတာပဲဒါသိကြတယ်အဲ့ကုံသွားတဲ့ဟာအသီးအပွင့်ဖြစ်လာပြီးပြန်ပြီးတော့ကိုယ်မှာအသီးပွင့်အနေနဲ့အကျိုးပြုမဲ့အချိန်ဆိုတာအတိုင်းအတာတစ်ခုရှိတယ်စောင့်ဆိုင်ရမှာဖြစ်တယ်အဲ့ဒါကြောင့်မို့အဲ့ဒါကိုယုံကြည်လို့လုပ်ကြတာဒါကံကံရဲ့အကျိုးကိုယုံကြည်တယ်လို့ခေါ်တယ်နော်ယုံကြည်ချက်နဲ့အလုပ်လုပ်ကြတာဖြစ်တယ်ပေါ့အေးမြတ်စွာဘုရားကအဲ့ဒီတရားကိုခေါ်တာဖြစ်တယ်ဒါနကောင်းမှုနဲ့ထုတ်ယူလိုက်တဲ့ပစ္စည်းဟာတကယ်အခိုင်အမာထုတ်ယူလိုက်တာဖြစ်တယ်ဒါဖြင့်ထုတ်ယူတာဒါနကောင်းမှုနဲ့တင်လားလို့ဆိုမဟုတ်ဘူးနော်ကုမ္ပဏီဝန်ထမ်းတွေတတိထားပေါ့ကြားလားအေးအလုံးနဲ့တတိထားမှာဖြစ်တယ်မြတ်စွာဘုရားကပြောတဲ့နေရာမှာကုသိုလ်ကောင်းမှုဆိုတာဟာပတ်စံကုန်မှဖြစ်တာမဟုတ်ဘူးပတ်စံမကုန်မဲနဲ့ရတဲ့ကုသိုလ်တွေကိုလည်းတတိထားဖို့ပေါ့မြတ်စွာဘုရားကဒီသုတ်တံမှာဟောထားတဲ့စကားလေးကယောထကာယေနတံယမောဝါစာယဥဒ္ဒစေတတာဒီကိုအကာယကံမြောက်မဟုတ်တာမလုပ်ဘူးဒုစရိုက်ကိုမလုပ်ဘူးမကောင်းတာမလုပ်ဘူးတိတ်ခါရှိနေတယ်
နှုတ်နဲ့လည်းမကောင်းတာမလို့မပြောဘူးတိတ်ခါရှိနေတယ်စိတ်ထဲကလည်းပဲမကောင်းဘူးဆိုဖြစ်မဲ့အကြံစီးတွေမကောင်းတဲ့အတွေးတွေမတွေးဘူးဟောကိုမြင့်မြတ်တဲ့အနေထားကိုယ်ကာယကိုလည်းကိုဖြင့်ပြုလုပ်တဲ့အမှုကိုလည်းစောင့်စည်းတယ်နှုတ်ကိုလည်းစောင့်စည်းတယ်စိတ်ကိုလည်းစောင့်စည်းတယ်ဆိုဒီအလုပ်ဟာဒီထုတ်ယူခြင်းတစ်မျိုးပဲဖြစ်တယ်ထုတ်ယူရဲဆိုတာဒုစရိုက်အလုပ်တွေကိုမလုပ်ဘဲနဲ့စောင့်စည်းတာဟာလည်းပဲအမှန်တမ်းတန်မိုးကြီးတဲ့ထုတ်ယူမှုတစ်ခုပဲဖြစ်တယ်ခန္ဓာအိမ်ကြီးမီးလောင်နေတဲ့အချိန်လေးမှာဒါအကောင်းကျိုးချမ်းသာရဖို့ရအတွက်ထုတ်ယူတာကိုယ်စောင့်စည်းမှုနှုတ်ကိုစောင့်စည်းမှုဆိုတာကိုချင်းသီလလို့ခေါ်တယ်စိတ်ကိုစောင့်စည်းမှုဆိုတာအိန္ဒြိယသံဝရဒီဘက်ကနေလာတာဖြစ်တယ်အဲ့ဒါလို့ကိုယ်စောင့်စည်းမှုနှုတ်ကိုစောင့်စည်းမှုစိတ်ကိုထိမ့်သိမ်းဆောင်ရှောက်မှုဆိုတဲ့ဒီကိုချင်းတရားလေးတွေဟာတာမန်လို့မအောင်မေးကြလေနဲ့အဲ့ကိုချင်းတရားဟာလည်းပဲအမြဲတမ်းမွန်မြတ်တယ်လို့သူတို့ခေါ်တယ်ဒီအလို့ရှင်နဲ့အလို့သမားဆိုတာတဦးနဲ့တဦးအပြန်အလှန်ကိုင်းကျွန်းမိကျွန်းကိုင်းမိတော့ကြကိုင်းကျွန်းမိကျွန်းကိုင်းမိဆိုတဲ့စကားကိုလေနားမလဲတဲ့အခါကျွန်းမင်းကြီးကိုကိုင်းမင်းတွေကမှီးနေတယ်ကိုင်းမင်းကိုကျွန်းမင်းကမှီးတယ်လို့လေဒီလိုအဓိပ္ပာယ်ပြောမပြောနဲ့ကိုင်းကျွန်းမိကျွန်းကိုင်းမိဆိုတာရေလဲကောင်းမှာကျွန်းမြေကုန်းကျွန်းပေါ်နေတဲ့အခါမှာအဲ့ဒီကျွန်းပေါ်မှာကိုင်းမင်းတွေပေါက်တယ်အဲ့ဒီကိုင်းမင်းတွေရှိလို့ဒီကျွန်းဟာကဘာမပြူဘူးနော်ကိုင်းမင်းတွေကအမြင့်နဲ့စုစည်းထားလို့အဲ့ဒီကဘာမပြူဒီကိုင်းမင်းတွေဟာလည်းပဲဒီကျွန်းမြေရှိလို့ပေါက်လို့ရတယ်လို့အပြန်အလှန်ကျွန်းကိုင်းမိကိုင်းကျွန်းမိဆိုကုမ္ပဏီနဲ့ကုမ္ပဏီဝန်ထမ်းဆိုတာလည်းပဲကျွန်းကိုင်းမိကိုင်းကျွန်းမိဟောကုမ္ပဏီအရင်ဤထုတ်ပြီးကုမ္ပဏီတည်ထောင်ထားသည့်အတွက်ကြောင့်ကုမ္ပဏီဝန်ထမ်းတွေစာဝတ်နေရေးကိုယ်အတိုင်းအတာတစ်ခုနဲ့ရရှိကြတာဖြစ်တယ်ပေါ့အလုံးလည်းမဖြစ်ဘဲနဲ့ကိုယ်ဘဝအတွက်တိုးတက်ကြောင်းစာဝတ်နေရေးပြည့်စုံရတယ်ကုမ္ပဏီဝန်ထမ်းတွေကိုအကြောင်းပြုပြီးကုမ္ပဏီကလည်းပဲကုမ္ပဏီလုပ်ငန်းတွေကိုလုပ်နိုင်တာဖြစ်တယ်ဝန်ထမ်းမရှိဘဲနဲ့လည်းအလုံးမလုပ်နိုင်ဘူးဒါကြောင့်မို့တဦးနဲ့တူဟာအကျိုးပြုနေကြတာဖြစ်လို့တဦးနဲ့တူပေါင်းစုပြီးတော့လုပ်ကြကုမ္ပဏီဝန်ထမ်းကတောင်းမကြည့်ဘူးဆိုရင်ကုမ္ပဏီကပြိုလဲသွားမယ်ကုမ္ပဏီပြိုလဲသွားရင်ကုမ္ပဏီဝန်ထမ်းတွေကလည်းအလုပ်လက်မဲ့ဖြစ်ကုန်တယ်နှစ်ဦးကရှင်သန်ပြီးတော့ပေါင်းဆက်ပြီးတော့လုပ်နေကြလို့ရှိရင်တော့ကုမ္ပဏီကြီးပွားလေးဝန်ထမ်းတွေလေးတာယာပြောရွှင်နေပွဲလေးဖြစ်လာလေစာဝတ်နေရေးအတွက်မပင်မပန်းဖြစ်လေဒီလိုဖြစ်လာအဲ့တော့ဘယ်ရာပဲဖြစ်ပေါင်းဆက်ပြီးအလုပ်လုပ်ရတယ်ဆိုတာကိုတောင်းဝန်ကြရကိုစ조사အထုတ်ခြင်းဒါလည်းပဲကာယေနယောစကာယေနတယမောဝါစာယဥဒ္ဒစေကိုယ်ဆောင်စည်းမှုနှုတ်ကိုဆောင်စည်းမှုနော်စိတ်ဓာတ်ကြံခိုင်မှုဆိုတဲ့ဟာတွေကပေါင်းစပ်နေသည့်အတွက်ကြောင့်ဒီဘဝမှာချမ်းသာဒုက္ခရပြီးတော့နောက်ဘဝရောက်တဲ့အခါမှာလည်းပဲဒါတွေကကိုယ့်အတွက်ကြိုးပြုမယ်တန်တတ္တပေတတ္တဒုက္ခယဟောတိယံဇီဝမနောပကရောတိပုံညာတက်ရှိထင်ရှားအချိန်မှာကောင်းတဲ့အလုပ်ကိုလုပ်တယ်ကောင်းတဲ့အလုပ်ဆိုတာ human dignity ဆိုတာကိုချင်းတရားမပြတ်ဒီ ethics ဆိုတဲ့ကိုချင်းတရားကုမ္ပဏီကရှိရမယ် ethics ကုမ္ပဏီဝန်ထမ်းတွေကရှိရမယ် ethics ဆိုတာအသီးသီးကိုချင်းတရားကိုတောင်းဝတရားဆိုတာရှိကြတယ်အဲ့ဒီဝတရားမပြတ်ပေါင်းစပ်ပြီးတော့အလုပ်လုပ်ကြလို့ရှိရင်ပစ္စုပန်ဘဝမှာလည်းကြီးပွားတိုးတက်လာမယ်ကြီးပွားတိုးတက်မှုကိုအကြောင်းပြုပြီးဓမ္မလွန်ဘဝမှာလည်းကောင်းကျိုးချမ်းသာတွေရကုသိုလ်ဆိုတာဟာကောင်းကျိုးတွေကိုဖြစ်ထွန်းစေတာကိုခေါ်တာပဲဖြစ်တယ်နော်ဟိုတရားတွေကိုတတ်တာတို့မူရစေဝါသုံးတာတို့ဒါတွေကလွဲပြီးတော့ကောင်းကျိုးချမ်းသာဖြစ်စေနိုင်တဲ့အလုပ်တွေအတွေးတွေအပြောတွေမှန်သမျှဒါကုသိုလ်တွေကြီးပဲအကုန်လုံးဒီတည်းပဲဘုန်းကြီးเจ้าလူမှကုသိုလ်မဟုတ်နော်အဲ့ဒါလို့ကုသိုလ်ကောင်းမှုဆိုတာအမှန်တမ်းအရေးကြီးတယ်ဒါကြောင့်ကိုယ်စိတ်ဓာတ်ကိုလည်းကိုပြင်ရတယ်ကိုယ့်ရဲ့ဒီလှုပ်ဆောင်မှုတွေကိုလည်းစူးစမ်းရတယ်အပြောဆိုတွေကိုလည်းဆင်ခြင်ရတယ်ဆိုတဲ့ကိုထိမ့်သိမ်းခြင်းနှုတ်ကိုထိမ့်သိမ်းခြင်းစိတ်ကိုဖြောင့်မအောင်ထားခြင်းဆိုတဲ့ဒီသီလသဘောတက်ရောက်တဲ့ကိုချင်းတရားတွေဟာလည်းပဲကုသိုလ်တွေပဲအိမ်ကြီးတဲ့ကနေပြီးတော့မီးလောင်နေတဲ့အချိန်မှာဆွဲထုတ်လိုက်ရတဲ့ပစ္စည်းတွေပဲလို့ဒီလိုမြတ်စွာဘုရားကဟောတာဖြစ်တယ်အဲ့ဒီလိုယံစီဝမနောပကရောတိပုံညာ
အခုဒီကနေ့လှုပ်လိုက်တဲ့ကုသိုလ်ကောင်းမှုတို့ကထိန်လူတော်ကကုသိုလ်ဖြစ်ပါဝင်တယ်သီလဆောက်တည်တယ်နော်ကိုယ်လည်းနဲ့လှူကြတယ်တန်းကြတယ်ကိုယ်ချွေးနဲ့စားတဲ့ကထုတ်ပြီးတော့လှူကြတယ်ဆိုဒီကုသိုလ်ကောင်းမှုတွေဟာတန်တတ္တပေတတ္တဒုက္ခယဟောတိတို့မြတ်စွာဘုရားအဲ့ဒီတမလွန်ဘဝရောက်တဲ့အခါမှာဒီခုလုပ်တဲ့ကုသိုလ်ကောင်းမှုတွေဟာကိုယ့်အတွက်ကောင်းကျိုးချမ်းသာပေးမှာဧကံစစ်စစ်ဖြစ်တယ်ကိုစိုက်လိုက်တဲ့အပင်ဟာတနေ့တော့တီးမှာပဲတီးလို့ရှိရင်ကိုယ်အသီးစားမှာဆိုတာကိုယုံကြည်ကြတယ်လို့ပဲကုသိုလ်ကောင်းမှုဟာလည်းကောင်းကျိုးချမ်းသာဖြစ်ပွားမှာဆိုတာကိုယုံကြည်ကြရမှာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားဟောထားတဲ့ဒီအာရိတသုတ်အဆုံးအမစကားကိုနိုင်မှတ်သားပြီးတော့မိမိတို့ရရှိထားတဲ့ဘဝဘုရားကိုယုံကြည်မြတ်နိုးကြတဲ့ဘုရားဘာသာဝင်သူတော်စင်တွေဖြစ်သည့်အားလျော်စွာမြတ်စွာဘုရားရဲ့ဆုံးမအတိုင်းတို့ရဲ့ဘဝကိုပြုပြင်ပြီးတော့ဒုဘဝဟာအကောင်းဆုံးဖြစ်အောင်ကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုယ်စီနှလုံးသွင်းပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှေ့ဆက်ချအောင်ခွက်ရက်ခွက်တွေကဲအလုံးစုံအရှင်ဖေယဘုရားတပည့်တော်တို့သည်ဘုရားမြတ်စွာသာသနာတော်မြတ်ကြီးအရှိခန့်လည်းတည်တံ့ပြန်ပွားစေရန်ရှိတန်ကြပါသောကြောင့်စကိုင်းမြို့မဟာသူဝရယုံကျောင်းတိုင်၌ပရိယပฏิပတ်နယကျိုးကုတ်အာထုတ်ရှင်ပြောတန်ဃာတော်အရှင်မြတ်တို့ကထိန်ကံဆောင်ရွက်ရန်အလို့ငါကထိန်လျာသင်္ကန်းကိုတန်ခိကအဖြစ်လူရန်ဆက်ကကြပါကုန်၏ကထိန်သင်္ကန်းနှင့်ဆက်နွယ်ရာအချမ်းရံပစ္စည်းတို့ကိုလူရန်ကြပါကုန်၏ကတိနာကံဆောင်ကြွရောက်ချီးမြှောက်တော်မူကြသောတန်ဃာတော်အရှင်မြတ်တို့အားသင်္ကန်းအစရှိသောရတ္တဗဝုထုအစုစုတို့ကိုလူရန်ကြပါကုန်၏နဝကမ္မဝတ္ထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးကိုလူရန်ကြပါကုန်၏သံဃာတော်ရှင်မြတ်တို့အားအာယုံစွမ်းနေစွမ်းလူရန်ဆက်ကကြပါကုန်၏ကထိန်လူတော်မင်္ဂလာအခမ်းအနားကျင်းပရာဝဲတရဏဂုံသီလကိုစောင့်တည်ကြပြီလင်တရားဓမ္မကိုနာယူကြပါကုန်၏ဓမ္မပူဇာလူရန်ဘွယ်တို့ကိုလူရန်ဆက်ကကြပါကုန်၏စတုပစ္စယအလူတော်မင်္ဂလာဖြစ်ဖြစ်လူရန်ကြပါကုန်၏ကျောင်းသုံးပစ္စည်းများကိုလူရန်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလို့ရသောကထိန်အလူတော်မင်္ဂလာကုသိုလ်စေရနာသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာကကိုရှေးဥစွာဖခင်ကြီးတို့အားကုသိုလ်အမြတ်ဝေငှပါကုန်၏မိဘဘိုးဘွားဆရာသမားတို့အားကုသိုလ်အမြတ်ဝေငှပါကုန်၏30ဘုံကျင်ဒီကုန်သောလုံးစုံများစွာသ
တ္တဝါတို့အားကုသိုလ်အမြတ်ဝေငှပါကုန်၏ယနေ့ယခုအာထုတ်ပြုလို့ရသောကုသိုလ်ကောင်းမှု၏အဖို့ဘာကကိုရရှိကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာလုံးခြားကြသမျှအမြတ်ရှုတော်မူကြပါကုန်လောသာဓုသာဓုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးနဲ့တကွာအင်္ဂါတော်ရှင်မြတ်များအပရိသတ်ပေါင်းသူတော်ကောင်းတို့ဗျာယနေ့အခမ်းအနားကိုဗုဒ္ဓသာသနာစိတ္တတေတတုသုံးညရွတ်ဆိုဆုတောင်းပြီးအောင်မြင်စွာပြည့်မြောက်ကြရန်ဖြစ်ပါရဲ့ဗျာဗုဒ္ဓဗုဒ္ဓသာသနာစေရန်ဒိဋ္ဌတုဗုဒ္ဓသာသနာစေရန်ဒိဋ္ဌတု